Photo and 4 carrier truck 22ပေ6လက်မဆိုလို့ရှိရင်တူမတူအောင်လက်ကြည့်စရာမလိုလောက်အောင်ကောင်းမွန်တဲ့ American Cummins engine ကိုအသုံးပြုထားပြီးတော့ရေသွေးအထူးကောင်းမွန်တဲ့ Germany ZF gearbox ကိုလည်းအသုံးပြုထားတာပဲဖြစ်ပါတယ်။ဒါအပြင်ကျယ်ဝန်းသောကားကောင်းကန်ခိုင်ခန့်တည်သက်သောကားဘော်ဒီနဲ့တည်သက်လှပစွာတိစောက်ပေးထားပါတယ်။ဒါကြောင့်ပစ္စည်းကိုလည်းစိတ်ကြိုက်တင်နိုင်ပြီးတော့ဝန်အားဝိတ်အားခံနိုင်စွမ်းရဆိုလို့ရှိရင်လည်းလုပ်ငန်းရှင်တိုင်းအတွက်စိတ်ကြိုက်တွေ့စေမှာအသေးကြပါပဲ။တို့ကားကောင်းကမ်းမှာဆိုလို့ရှိရင်လည်း driver တစ်ခုံ spare 2ခုံနဲ့နောက်ခန်းတစ်ခန်းလည်းပို့ပါရှိပါသေးတယ်။အထူးတို့ကားကောင်းကမ်းမှာဆိုလို့ရှိရင်နောက်ခန်းမီးသီးနှလုံးနောက်ဆွဲလိုက်ကခေါင်းလန်မော်တာခေါင်းလန် hydraulic ပြီးတော့ driver ထိုင်ကုန်လေးအိတ်လည်းပါတယ် tool box လည်းပါမယ်ပြီးတော့ lever လည်းကြိုးပြောက်ဖြစ်ပါတယ်။ TRI မှာဆိုလို့ရှိရင်လည်း phone ခလုတ် bluetooth ခလုတ် auto lever ခလုတ်နဲ့ serial ကိုလည်းအနေမြင့်ပြုလုပ်နိုင်ပါတယ်။ဒါအပြင် exhaust ဘိုင်းမှာဆိုလို့ရှိရင်လည်း exhaust ကြောက်စကား sensor exhaust brake တို့စုံလင်စွာပါရှိပါတယ်။ဒါအပြင် MP4 နဲ့ back camera ပါတဲ့အတွက်ကြောင့်အတန်ရောရုပ်ရောနားထောင်နိုင်မှာဖြစ်ပါတယ်ပေါ့နော်။တိုင်ကြီးကလည်းတတုစီတိုင်ကြီးဖြစ်တဲ့အတွက်ကြောင့်အရှည်က4ပေဆက်လက်မှာအမြင့်က1ပေ4လက်မှာခွဲထိရှိပါတယ်။ဒီလို function တွေစုံလင်ပါတဲ့ Photo and 4 carrier truck ကိုမြန်မာထူးဆန်မှာလာရောက်ကြည့်ရှုနိုင်ပါပြီနော်။